Jesus, Ega Mahapanita, Mogo Siaro Piaji, Amara Puramu, Mingala Yita, the Mayungi Bodwin, Tonze Ye Conala, Chauset Kuninite, Hoja Sumaro Muato, Gampia, Tena Pia, Wopia, Tearo. ခန္ဓာကိုယ်ကြီးအမှန်သွားရလမ်းသည်သုတ်တန်လမ်းလို့မှတ်ထားကြပါခန္ဓာကိုယ်ကြီးအမှန်သွားရလမ်းကဘုရားနာနေတယ်လို့ဆိုညာတော့လေဆိုင်ရင်သွားတယ်လို့အောင်းမိပါခန္ဓာကိုယ်ကြီးသွားပါလေသုတ်တန်လမ်းသွားတာကမှန်သလားသုတ်တန်သွားတာကမှန်သလား ဒီအောင်ရတာတော့ရောင်းရည်တစ်ချက်မရောင်းရည်တစ်ချက်ရှိသေးတယ်ခန္ဓာကိုယ်ကြီးသွားနေတာကတော့ပြင်တစ်စက္ကန့်နဲ့တစ်စက္ကန့်သုံးပါးနဲ့သာနီးရဇေယောင်ကောင်းမကောင်းသူကငဲ့သေးလားငဲ့ပါဘူးဗျာအဲ့တော့ဓမ္မတို့ဒီလားကြီးပဲသွားနေကြတော့မယ်ဆိုလို့ရှိရင်ဒီကကြွေလမ်းမကြီးရှောင်နေတာပဲ ဘယ်နဲ့ဆိုကြလမ်းမကြီးရှောင်နေတယ်ဆိုရင်တွဲပါတွဲပါအဲ့ဒါကြောင့်ဘုန်းကြီးဃာရမကြီးကိုညံမြလုံးနဲ့ကိုကြည့်တယ်မှာကိုခန္ဓာသွားနေတာကသေဟာကြီးသွားနေတာသေဟာဆိုတာဒီချမ်းသာတဲ့နေရာသွားတာလားဆင်းရဲတဲ့နေရာသွားတာလားဆင်းရဲတဲ့နေရာသွားတာမရဏံဘိဒုက္ခသစ္စာဆိုတဲ့အတိုင်းဒုက္ခသစ္စာကြီးမရောက်အရောက်သွားနေ ဓမ္မတော့ဘယ်သစ္စာကြီးမရောက်ရောက်သွားနေတယ်ဆိုတာဖြင့်ညင်းမို့ရမလို့ပါဘူးမှန်ပါဗျာတခါဟောနေတဲ့ဘုန်းကြီးကလည်းဟောတို့ဘုန်းကြီးကတို့ကဲတင်နေတယ်လို့ဆိုညာတော့လေသုတ်တန်သွားရင်ကဲတင်နေတာလို့မှတ်လိုက်စမ်းပါဘယ်လိုကဲတင်နေတာသုတ်တန်သွားရင်ကဲတင်နေတာပဲ ဆိုတဲ့ဥစ္စာဧကမှတ်ပါဘုရားဘုရားဘွယ်အစနဲ့တရားဘွယ်လည်းနဲ့သုတ်တန်ဘယ်ဟာကနှီးပါလိမ့်ဘုရားဘွယ်လည်းကနှီးတယ်ဆိုကြတယ်ဘုရားဘုရားဘွယ်လည်းနဲ့တရားဆုံးနေတော့ဘယ်ဟာကနှီးပါလိမ့်ဘုရားဘုရားဩတို့ဘုန်းကြီးကလည်းစိတ်မချရတဲ့ဘုန်းကြီးပါလားလို့မှတ်ထားပါဘုရားဒုက္ခနာကလည်းစိတ်မချရတဲ့ခန္ဓာလို့မှတ်ထားရစမ်းပါဘုရားသုတ်တန်သွားရင် ကဲယူပို့ဆောင်နေတယ်တို့ကိုကဲယူပို့ဆောင်နေတယ်ဆိုတာသိချာမှတ်ပါဘုရားအဲဘယ်သွားရင်ကဲယူပို့ဆောင်နေပါလဲဘုရားဘာကြောင့်လို့ဆိုတော့ဆရာလဲဆရာဘုန်းကြီးကလဲနောက်ဘဝကသိလိမ္မာနဲ့ကတော့သုတ်တန်သွားတဲ့အလုပ်ကြီးပဲအများအားလုပ်ဘုရားဒါကဓမ္မတွေကလည်းနောက်ဘဝဆရာမအမြင်မားတွေနဲ့ကြုံခဲ့ရတဲ့သုတ်တန်သွားတဲ့အလုပ်ကအများအားလုပ်နေရ ရသွားတဲ့လမ်းကလည်းလမ်းကြောင်းပဲမှတ်ပါဓမ္မတွေသွားတဲ့လမ်းကရောဓမ္မတွေသွားတဲ့လမ်းကရောဒုက္ခသစ္စာလမ်းကြောင်းကြီးပေါ့ဗျာအဲ့ဒါတွေညာနဲ့စဉ်းစားတော့မှဂိုင်းဆရာကလမ်းနဲ့သွားရတယ်လို့သူကမျက်လုံးကြည့်တယ်ဓမ္မတွေသွားတဲ့လမ်းကရောဓမ္မတွေသွားတဲ့လမ်းကရောဒုက္ခသစ္စာလမ်းကြောင်းကြီးပေါ့ဗျာအဲ့ဒါတွေညာနဲ့စဉ်းစားတော့မှဂိုင်းဆရာကလမ်းနဲ့သွားရတယ်လို့သူကမျက်လုံးကြည့
ဒီကြောင့်ပဲနားရဲ့ပုဂ္ဂိုလ်ကလည်းသုတ်တာအသေးစားသိဉ္ဇဉ်လို့နားတယ်လို့ဆုံးဖြတ်ချက်ချပါဘုရားဘုန်းကြီးကလည်းတရားဟောနေတာဒီသုတ်တာအသေးစားကိုလမ်းပြပြီးဒီကလာသွားအောင်ဒကာဓမ္မတွေလည်းသွားအောင်ကိုယ်လည်းဒီစားကိုသိနေအောင်ဆိုပြီးဟောတယ်လို့ဆိုတာသိသိချာချာမှတ်ချက်ပါ ဒီကရကကျေကတိတူလာဘူးလို့အတော်ရေးကြည့်ပါရေးကြည့်ပါဗျာညာရောက်ကြရောက်ပါဗျာညာရောက်ကြပြီတဲ့ဒါဖြင့်သုတ်တန်သွားတဲ့ဆိုတော့ဘယ်သူကပို့တာပါလိမ့်မတော်လို့ဘယ်ကိုမလိုဘူးလားပို့ပါပါဩဒကာဓမ္မတို့ဇာတိကဇရာရှိဖို့ဇရာကဗျာဒိရှိဗျာဒိကဩဒါကြောင့်ရောက်ကြတာ ကျက်ကြတာကဇာတိရမည်လို့ဒီလမ်းလျှောက်ရတယ်။မှန်ပါပါဘုရား။ဘယ်လိုဆိုကြပါ? ဇာတိရမည်လို့ဒီလမ်းလျှောက်ရတာ။
ဒါပြန်ဘုန်းကြီးတို့ဒကာရမတွေယနေ့ကစပြီးနောက်ဘဝဘယ်ဘဝဘာဖြစ်ရှင်တယ်ဆိုတာမလားပါရှင်နေဇာတိရမီလို့ရှင်ဖြစ်ရှင်လို့ရှင်ဒီသုတ်တံသွားရအောင်မယ်ဖြစ်ရှင်တဲ့ကသိရလို့ရှင်ဒီသုတ်တံသွားတဲ့ခြေလန်းသိင်းကြီးဆိုတာဧကံအောင်မိပါဒါကကျွတ်တယ်ညာရောက်ခဲ့တယ်နော်ရောက်ခဲ့တယ်တဲ့ဒကာကျိုးတို့ပင်ကွန်းညာနဲ့ဆိုလိုက်ရင်ဒီဘဝကသူဒီမနေသေးလို့ရရင်ဘဝအခုကောင်းရင်တော်ပါပြီဒီလိုသုံးလို့ရှိသုံးပါပါဘယ်လိုသုံးပါလဲဘဝကောင်းရင်တော်ပါပြီဩတရားဓမ္မတို့သံမြင်ညနဲ့ရှင်ဘဝကောင်းရင်ချက်ကြပါမှန်ပါပါဒါရင်တရားဓမ္မတို့ကမသိညာတော့လဲဆရာဘုန်းကြီးကရှင်းပြလို့ရှင်းပြန်လင်းပါလိမ့်မယ်ဆိုတာသေချာမှတ်ပါတော့မှန်ပါပါဒါကဒီဘုရားနောက်ဆုံးပြီမရဏသံဃာဇော၅ချိန်ပြီးတော့ဘုရားဓမ္မတို့သုတိဆိုတာလာရပါတယ်မရဏသံဃာဇော၅ချိန်ပြီးတော့ဘာလာပါလဲသုတိဆိုတာဒီဘုရားဆုံးသုတိဆိုတာဘာပါလဲဘုရားဓမ္မတို့မနာဘူးတဲ့ပုဂ္ဂိုလ်များနဲ့သေသေးချာချာမှတ်ကြနာဘူးတဲ့ပုဂ္ဂိုလ်များနဲ့သံဃာကညာမြန်ခွန်းခွားကြင်ပါကြီးသုပိဒ္ဓကလာဒီစကားစခင်းလာတယ်ဆိုတာအောင်းမိကြပါနော်သုတိယာဒီဘဝဆုံးပါလားတရားဓမ္မတို့ဂိုင်းဘဝကူးကြပါစုဘဝကူးကြပါစုဆိုတော့တရားဓမ္မတို့သုတိပြီးတော့ပရိသေဆိုတာလာတော့သုတိပြီးပါလာပါလေဩတခါဖြင့်ရှင်းပါပြီတရားဓမ္မတို့သစ္စာဖွဲ့ကြနော်သစ္စာဘွဲကြတယ်ဆိုတော့သုတိကဘာသစ္စာသုတိပါပါဘူးသွားတဲ့ဘဝကသုတိပါပါဟောဒါဘဝဘူးကောင်းနေမြပြောတဲ့ပုဂ္ဂိုလ်ကဒီဒုက္ခကဒီဒုက္ခကူးတာဗျာဘဝဘူးကောင်းတယ်ဘဝဘူးကောင်းဖို့အရေးကြီးတယ်လို့ပြောတာများဒါကကျေတဲ့ဥလာဘူးကိုသစ္စာမသိလို့ပြောတယ်သုတိပါပါသဘောပါကြပါပါဘာမသိလို့ပါသစ္စာမသိလို့ပါအဲ့ဒီစကားတွေလူကြီးကပြောပြောဘသူကပြောပြောရှောင်ကြဘဝကူကဘယ်တော့မှမကောင်းဘူးလို့မှားတာဘဝကူဟာကြည့်လေသုတိပြီးတော့ပြည့်စုံလာတော့ဒုတိယဘဝပဲမရောက်လားသုတိကဘာသစ္စာပြည့်စုံတွေကကဲပြည့်စုံတွေပဲကူးပါပြီသားပါအောင်တော့ခင်ဗျားတို့ပြောနေကြစကားတင်ပြောလို့ကူးတယ်ပဲသားပါအောင်တော့ဘယ်သစ္စာကဘယ်သစ္စာကူးပြောင်းမလဲ။ကဲဒါကသစ္စာစဉ်းစားပါတော့ကောင်းလေရောလားဆိုးလေရောလား။ဆိုးပါဗျာ။နတ်ဇာတိဆုံးတော့လည်းဘာသစ္စာ။ဆိုးပါဗျာ။ယမဇာတိဆုံးတော့ဆိုးပါဗျာ။ဘယ်ကကျော်ဘယ်ဟာကူးကျင်တုံးကြ။အားလုံးဒကာဓမ္မတွေစဉ်းစားပြီးနားထောင်ပါ။ဘောများဆိုသံဃာကလည်းကောင်းဒီဘဝမှာကြာကုန်တော့ဝနဲ့လို့တော့ကောင်းတယ်ဖြင့်ဘဝဘူးလေးကောင်းအောင်လုပ်ရအောင်မလဲအမလေးသုံးများတက်တယ်ဓမ္မကဘယ်လိုများသုံးကြပါလိမ့်မယ်ဖြစ်မှပြရလေဖြစ်မှပြရလေဓမ္မကမြင်ကြတဲ့ပုဂ္ဂိုလ်အပြင်ညီလုံးထုတ်ပြီသုတိကဘာသက်သာနောက်ဘဝကုသတာပြည့်စုံတယ်ဆိုတာတကူသောဝန်းကောင်းရောက်ရပါတယ်သုခဘာသစ္စာကြည့်လေဓမ္မစကြာမှာဇာတိပိဒုက္ခသစ္စာဘယ်ဘဝကူကောင်းတာပါကြ။ဒါကြောင့်နဲ့ရာဇရေသေသေးချာချာစဉ်းစားပြီးဒီကလာစကားများသုံးကြနှုတ်မြသံပါဘူးသစ္စာမသိတဲ့ပုဂ္ဂိုလ်များသုံးတဲ့အသုံးနှုန်းဟူရခြင်းယူရတယ်ယူတယ်လို့မှတ်လိုက်စမ်းဘယ်လိုမှတ်ကြသုတိကဘာသစ္စာဘဝကူးသွားတော့ဘာသစ္စာရကောင်းတယ်လို့ပြောတဲ့ပုဂ္ဂိုလ်များဖြင့်သူ့ဟာသူကြံဖန်ကောင်းပြီးအယူကောင်းတာဖြစ်ရတဲ့ဉာဏ်ဉာဏ်ရှိတဲ့ပုဂ္ဂိုလ်ရအကောင်းတော့ဖြစ်နိုင်မှာဒါကြောင့်ခရီးကျဲတဲ့ကြောင်းဆောက်ခရီးတဲ့ငါစစ်တို့လည်းထိုက်တန်တဲ့ကုသိုလ်ရဲ့မြင်းမြုပ်ပုံကိုလုတ်ကြညားတော့လေဘဝကူးကောင်းဖို့မလုပ်ပါနဲ့ဘဝပြတ်ဖို့လုပ်ပါဘယ်လိုလုပ်ကြ။ဘဝပြတ်ဖို့လုပ်ပါဗျာ။ဘဝပြတ်ဖို့လုပ်ပါ။ကဲဥဒ္ဓဘူးခြေနှက်ပါ။ခြေနှက်ပါ
Vẫn mẹ chồng, đi đi áo hồi, đi dàn đi xe nghe nhí chua là bà lê mà đông sửa. Thế xa đi giả đi. Đi rè mà đi rè, xu đi gà bà thế xa. Cú rè bố á gà. Thế xa đi rè bà cú á rà, bố á vũ gông sửa chào bà. Thế xa mà đi rè bà cú mía gà rà chen. Chê đô rà chen. Đi bà rì rô nì à nhá thở lê. Mà chê nà đi vũ. ဘောဟာကူလေးကကြံသေးအမလေးကျိုးများတွေ့လိုက်ပြီလေးကျိုးတွေ့များတာလည်းသူကဒီဒုက္ခကြီးကျိုးဘုဒုက္ခယူမယ်ဗျာဒီလိုပြောတယ်လူမိုက်တာမှန်ပါဗျာဒီဒုက္ခပြီးတော့အဲ့ဒါတကယ်ကျေလို့လို့သမီးညာရှိကဆရာသမားနဲ့မကြုံသေးခင်တော့တော့ဝတ်တရားပေါ့ဗျာလို့အားများပေးလိုက်ပြီ ແລະຢູ່ອະເພີຊິມມາແຫຼະກະຍາລະຢູ່ແຫຼະບາຕ້ອງບາຕ້ອງບາຕ້ອງເພີລົງກະລົງເຊື່ອເທດສາມະຕີລົງກະຢູ່ຖ້າລົງກະຊິມມະລະຢູ່ເພີລົງກະວ່າໄດ້ຈັ່ງເພຍກະເທດສາມຍາຕິອອງລົງຊ້ຳບໍ່ກວ່າເທດສາມະຕີລົງຊິຫຍັງພຽງອາຍຸນາມາປ່ຽວເດບາບູອະການແນ່ຢູ່ດ້ວຍຈີຊິບາເດແຫຼະກວ່າ သေးသေးချာချာဟောတာများတခါကျွယ်လို့ရုံပေတော့ကိုယ်ကိုယ်တိုင်ဘောဟာကူးကောင်းကိုသဘောကျခဲ့ကြတယ်။မင်းနဲ့ကြောင့်ဒါကြပါလေ။သစ္စာမသိ။တော့ဒါဖြင့်လောကကြီးငွေမရှိတာလည်းပူဇော်မရှိပါဘူး။သားမရှိသမီးမရှိဥသလုံးတစ်ကောင်ကြောက်ကလည်းပူဇော်မရှိပါဘူး။သစ္စာမသိတာမှဒုက္ခဆက်မပြတ်လို့ပူဇော်ကြီးဆုံးရှိရဲ့လို့အောင်းမဲ့လိုက်စမ်းပါ။ ဘောကြညံနေရလိုက်တာတရားဓမ္မတို့ကုတရားစတာဘာမှမကြသေးပါဘူးဆင်ငန်းမင်းတွေပဲရှိပါသေးတယ်သစ္စာညံရသွားပြီသစ္စာညံရသွားတော့ဘဝတဏှာသေးပြီသစ္စာညံရတော့ဘဝတဏှာသေးပြီနောက်ဘဝခင်းတွဲတဲ့တဏှာလာသေးရဲ့ပြန်လာနိုင်တော့မလို့သုတိကဒုက္ခသစ္စာကူးတဲ့ဘဝကအဲ့ဒါ တော်ပြီတံပြီဆိုတဲ့ဉာဏ်လာပါဘုရားမလာဘူးလားလာပါဘုရားဓမ္မတို့ဆင်ငါးမနဲ့နာရာနဲ့သေပြောတဲ့တရားတွေမှတ်ပါဘုရားဆင်ငါးမနဲ့နာရာနဲ့သေပြောတဲ့တရားရှင်းမလားရှင်းပါဘုရားဩော်ဒါအမှန်သိရတယ်နော်မှန်ပါဘုရားအမှန်ဆိုတာဒီသမာဓိသမာဓိနဲ့ဩဆုတိကလည်းဒုဆုတိကလည်းဒုက္ခသစ္စာပါလားဘုရားကူးတယ်ပြိဿေကလည်းဒုက္ခသစ္စာ ဒုက္ခပြီးဒုက္ခရောက်တာများဘုရားကူးကောင်းလို့ပြောတဲ့ပုဂ္ဂိုလ်များဘာမသိလို့ပါလိမ့်မလဲတခါသိရင်တခါသိတယ်လည်းဒီယူထားခဲ့တယ်နော်သစ္စာမသိတယ်ယူထားခဲ့တယ်သစ္စာမသိတယ်ယူထားခဲ့တယ်အတွက်တခါကျွေးပြုံးကူမပြုံးနဲ့ဟုတ်သစ္စာသိပြီးမှပြုံးကြသမ်းပါဘုရားအခုပြုံးကြသည်တခါဓမ္မတို့အယူယုံနာမျိုးဖြစ်ပါလိမ့်မယ် ဘောပါကြပါဘုရားပါဘုရားနဲ့ဗျာဒါကြောင့်ခရီးခင်ဆိုတော့မြည်ကြီးကြီးကားလို့ဆင်းသစ္စာမသိတဲ့ပုဂ္ဂိုလ်များကြီးကားလို့ဆိုလို့ချင်းကွာတဲ့ဘယ်နဲ့တဲ့သင်္ဘောပြည့်တဲ့ပုဂ္ဂိုလ်နဲ့အတူတူပါပဲတောင်းလေလာမြောက်မျိုးရုံပဲကွာမြောက်လေလာရင်တောင်းလေလာရင်နောက်လေလာရင်ဝဲနဲ့တွေ့မျိုးရုံပဲဒါပဲရှိ ဓမ္မရပါမသိလို့ပါအဲတောင်းလေလာမြောက်ဆိုတဲ့ဥစ္စာဓမ္မရတို့တခါဒီကံမောစရကုသိုလ်လေးလုပ်လိုက်တဲ့ကမြောက်သေးဘူးတော့အချက်ပြေတော့သူဒီလိုရောက်သွားသစ္စာမသိလို့ရောက်သွားပြန်ပြီအာတခါနတ်ပြေပြောကျူးတာနဲ့တခါပယ်လေးပါးဆန်းလိုက်ပြန်တော့မြောက်လေလာလို့တောင်းမြောက်ပြန်သဘောကျ နောက်ကြရလူပြန်ပြန်တက်လာတော့ငါးပါးအယုံကံကိုဝဲတယ်လဲတယ်ပြီးတခါလဲဒီနေ့မှမအားတယ်လို့လုတ်ပြန်တော့ပဲမလုတ်ဘူးလားဒီနေ့မှခင်ဗျားတို့အားကြရလားမေးရင်မင်းတို့ပြေခန္ဓာကဒုက္ခသစ္စာသရဝေကြီးသိမ့်လို့ဇာတိဝေကြီးသိမ့်တာတောင်စိတ်သေးကလဲချင်ဆုံးရှိဘူးဝဲတဲ့ကများတယ်ဒီနေ့လောက်ဖွဲ့နေရမယ်ဆိုရင်တခါကျွယ်တော့ကပြင်း အယောင်းဝယ်စိတ်တဲ့နေကြတော့ဘယ်နဲ့နေကြ? ဝယ်မလဲရပဲ။သဘောကျ? အယောင်းဝယ်စိတ်တဲ့နေကြတော့ဘာဖြစ်ကြ?
ဝဲမလဲရတာနဲ့ဘယ်နဲ့ဖြစ်ဩော်ဒီလူတွေကအမှုနဲ့ယူနဲ့မှာကိစ္စပြီးကျင်တဲ့လူတွေဆိုတာသိကြတယ်မသိကြဘူးလားတကယ်ဒုက္ခလေးနဲ့ဒီနေ့အတွက်ဖြင့်ကွာရောင်းွယ်လဲမဖြစ်တဲ့သူလူဖြင့်ခန္ဓာဉာဏ်ဆိုင်နေပါမယ်လို့မလာဘူးမလာပါဘူးခိလေသာယူသမားကတခါလေဒေါသယူလောဘယူကမယူရတော့ဒေါသယူကပြင်းထွက်လောဘယူမယူရတော့ဗါတဲ့ဒေါသယူပြင်းရှင်းမလားဒါဖြင့်ဒကာဓမ္မတွေနေတိုင်းဘာတွေလဲနေကြသရုံးဆိုတော့ဒေါသဝဲလောဘဝဲမောဟဝဲဆိုတော့မသိဝဲတွေလဲလက်မနေကြဘူးလားဩမြုပ်မှမြုပ်ပါမလားဟာအကြောင်းဒကာကြီးမြုပ်ဝေါ်လို့ပြောရတယ်ဦးမေဘုရားဒကာကြီးကမြုပ်ပါအဲ့ဒါသစ္စာမသိသေးသေးကာလပတ်လုံးချင်းမြုပ်မျောပဲသာသိကြတယ်ရှင်းမလားသစ္စာမသိသေးမြုပ်ပါဘုရားကိုင်ယနေ့ဟောတဲ့တရားမှာဖြင့်တရားဓမ္မတို့အလုတ်ဖြတ်ခန်းကိုမပြောသေးဘူးအမှားတွေပြောတော့ပဲရှိသေးတယ်လို့သုံးပြချက်ချပါပါဘာတွေပြောနေပါလိမ့်ပါပါရဲ့အခုလို့တောင်မြို့မှာခွန်ကြီးတို့ရောက်မှကြားရတာဖြင့်ဘုရုမရောက်ဝယ်မကောင်းကြပါဘူးညာခတ်ဆွန့်ဆွန့်ပါပဲတိုင်းပြည်ကြီးဘာဖြစ်တယ်မသိပါဘူးတိုင်းပြည်ကဘာမှမဖြစ်ခင်ဗျားတို့စိတ်ကဖြစ်နေတာရိပ်မိပါလားတိုင်းပြည်ကငကုမအထဲမှမရှိကြဘူးဆိုတော့သူဟာသူရှိနေတာယုတ်မနန္ဒမတွေသူဟာသူနေတဲ့ဥစ္စာတိုင်းပြည်ကဘာမှမရှိဘူးခင်ဗျားတို့ကိလေသာကဖြစ်နေတာရိပ်မိပါလားအဲ့ဒါသစ္စာကမကွဲတော့တိုင်းပြည်ကဘာများဖြစ်ခြင်းလို့စိတ်စိတ်ငွေကြောင်လားမပြောရပါဘူးဗျာရောင်းဝယ်တယ်ဖြင့်စိတ်လုံးနေတယ်ပါချာနေတယ်တပည့်တွေတို့ဖြင့်နေရတဲ့ရတာကအခက်ကြီးဖြစ်မခဲနဲ့ခင်ဗျားတို့လောဘဝဲမလဲရတာနဲ့ဒေါသဝဲလဲနေတာရှင်းမလားလောဘဝဲမလဲရတာနဲ့ဒေါသဝဲလဲနေတာဒါရကြကြတော့မောဟရင်းသောဝဲဆိုတော့ဝိညာဉ်ပြန်မရောက်ဘူးရောက်ရင်မြုပ်ရုံပဲရှိတော့အဲ့ဒါကြောင့်တရားဓမ္မလေးတိုင်းပြည်ကဘာဖြစ်တယ်လို့ဘယ်တော့မှမတွေးနဲ့ခန္ဓာကကနာမငိမ့်တာကမှတ်ပါဘယ်လိုမှတ်ကြခန္ဓာကလောဘခန္ဓာကကနာမြင်တော့ဒေါသခန္ဓာကထကြောက်တောင်းကြလားမှန်ပါဗျာအိတ်တမိတ်ဆရိယဆိုရရဲ့သူတို့ဆိုင်ကမှနည်းနည်းရောင်းပါသေးတယ်သူများဘာဖြစ်နေပါလိမ့်မလဲတခါတိတော့သွားပေါ့ဗျာမှန်ပါဗျာအဲအိတ်တမိတ်ဆရိယဒီဝဲတွေကတော့မလာဘူးလားမှန်ပါဗျာအလူတလုံးပဲကွာဒီဥစ္စာလျှော့ရောင်းရတာပဲဆိုတော့မမာရတွေနဲ့တခါမာနာဝဲတွေလှဲ့လိုက်ကြလားမှန်ပါဗျာမလှဲ့ဘူးလားမှန်ပါဗျာအော်ခင်ဗျားတို့တေစေနာကောင်းပါလားမြုပ်လားညီလိုက်နေကြတာဒါကြောင့်ခင်ဗျားစောင်းဟောတာမဟုတ်ဘူးနော်ဆိုးနေတယ်ဆိုတာပေါ်ဘူးလားအမှန်ဆိုးရနေတယ်ဆိုတာဒကာဓမ္မတွေသိချမှတ်ပါအဲ့ဒါတွေကိုမဲ့ညာနဲ့ဝိပဿနာမဲ့ညာနဲ့မှမဖြတ်တော့ပါဘူးဆိုရင်လေပါများတဲ့ဝဲတဲ့နေတဲ့သိရကလေးကြီးဒကာဓမ္မတို့မြုပ်ဖို့ရှေ့ရှုတယ်ဆိုတာညံ့ဖို့လိုသေးလားသိချမြုပ်မှာပဲအဲ့တော့ခမရတို့တနေ့လုံးပါလေဒကာတေးဒကာတေးအိမ်ပြန်လဲဟုတ်လားဓမင်းစာဓမင်းသွားယူလိုက်အင်းပြန်ထိုင်လိုက်ဒီနေရာလေးကိုစင်းလေးရှင်းလိုက်ဘာလုပ်နေတာတော့ဒကာတေးကပြောစမ်းပါဦးဝဲလှဲ့တာဗျာရင်းပြီလားဘာလုပ်တာဝဲလှဲ့တာအင်းလောဘဝဲကဒေါသကြတာဒေါသဝဲမမမိဘူးဆိုမှပြန်ကိုယ့်အကူစိတ်တူလည်းကရှိသေးလောဘဝဲကလေပြီးကလာဒေါသဝဲပဲတခါခဲ့ဟမ်ဒေါကြကြတော့ကြောင်းကြတောင်းတာတော့သောကပရိဒီဝဝဲတယ်တော့လက်လိုက်တဲ့အခါကျတော့ဒေါသသောကပရိဒီဝဆိုတော့သောတရားအဝိဇ္ဇာပြန်မရောက်အဝိဇ္ဇာပြန်ကြသင်္ခါရနဲ့ဝိုင်းလိုက်တော့ခொနေကလောဘဒေါသသောကပရိဒီဝပဲပြန်မဆိုင်ဘူးလားဒါပြန်ဝိုင်းမှသွားတယ်ဒီနေ့ဘယ်နှခါဝိုင်းရတယ်ပရိစ္ဆသမုပ္ပါကြီးပေါ့ဗျာဘုရားပြတ်ပေးမယ်ရှင်ရှိတယ်။မှန်ပါဗျာ။ဒါပြန်ဝမ်းမြေ့ပြေးနေကြတာ။မှန်ပါဗျာ။လိုရခေးရဲ့အယောက်ကြီးရောက်ပါ။ရောက်ပါဗျာ။ရောတရားဓမ္မတွေအတော်ခက်နေပြီ။အတော်ခက်နေတော့ဆရာကောင်းသမားကောင်းဘူညီကင်းခဲ့တော့လင်မန်းဘောစိတ်လျှောက်တယ်လို့အဝိုင်းကြီးကပြေးပြန်ရှိတယ်။ရောက်เสียနားเสียအပေါက်ရှိရဲ့။
်ခင်ဗျားတို့ဒီလိုဖြစ်နေတယ်ဆိုတာယုံကြည်ကြယုံကြည်ပါဗျာဒါကြည့်သဘောကျပါဗျာဒီနေ့ဘယ်နှခါဝိုင်းလို့ဒီဝိုင်းကြီးရဲ့ပဲလျှောက်ပြေးနေတယ်ဆိုတာကပေါ်လားပေါ်ပါဗျာအဝိုင်းဘုရူပြပင်မယ်ယူရှိကြုံးကမေးတဲ့ခါကျတော့တရားနာမအဝိုင်းဖြတ်ကြီးသိတိရသဘောကျဒါဖြင့်ဒကာဓမ္မတို့ခမားတို့ကျွတ်တူဒီကားလို့ရှင်ဖြင့်ရှင်အနန္ဒဖယားမေးလို့မေးရတော့မှာပဲရှင်အနန္ဒမင်းတို့သံဃာထွက်လန်းရောက်တဲ့ပုဂ္ဂိုလ်များကလေးအားနာမိတ်တယ်ဆိုတော့သူတော်ကောင်းကဘလောင်များကြီးများကြုံးกว่าမင်းပြောစမ်းပါဦးလို့ခင်ဗျားကရှင်အနန္ဒမေးလိုက်ဆက်ဝဲကြီးများလေခင်ဗျာသူထွက်ရလမ်းပေါက်သွားတဲ့ညာကလေးအားနာမိတ်တယ်ပြောကောင်းဆိုကောင်းညာမျိုးလုံးတက်ပေးတဲ့ပုဂ္ဂိုလ်နဲ့တွေ့ရတယ်ရှင်ဆက်ဝဲဟာသူ့ကြောင့်ဘုပုဂ္ဂိုလ်ဝတ်ကျွတ်သွားတာပဲလို့ရှင်အနန္ဒကဖြေလိုက်ပါဘုရားဩမင်းအပ္ပဒညာဖြစ်ပါလားပါဝကညာနဲ့မင်းကဖြေတာဘူးအပြစ်တန်လိုက်မင်းကဘာမှမသိသေးဘူးလို့ပြောလိုက်တာသဘောပါဟေးသာရိပုတ္တရာလာဆန်းဖေရကခေါ်လိုက်ခုလိုလမ်းပြပြီးဟောပြနေတဲ့ဖြတ်ဤကိုပြောနေတဲ့ပုဂ္ဂိုလ်ဆိုတော့ကလျာဏမိတ်တယ်ကလျာဏကောင်းတာမိတ်တာဆွေကမွန်ဆရာသမားပေါ့ဗျာအဲ့ဒီပုဂ္ဂိုလ်ကဘလောင်ရဲ့ကျေးဇူးများကြုံလို့မေးတဲ့ခါကျတော့မှအရှင်မယားသူ့ကြောင့်အလုံးစုံဖွယ်ရလံပေါက်ပါလေသာရုသာရုလို့ခေါ်လိုက်ဘုရားဘုပေါ်မှာကုန်ပြီနည်းရှင်းမလားရှင်းပါအဲ့ဒါကြောင့်ခမည်းတော်အိမ်နေကြတယ်ဒီအချိန်မှလည်းနေရငန်းနေမှာအိမ်မှာနေကြမယ်ဆိုလို့ရှိရင်ခမည်းတော်အဝိုင်းပြင်းနေတာရှင်းပါဘုရားအဝိုင်းလက်လက်နေတာလက်လက်ပါများမြုပ်မှာမြုပ်ပါဘုရားဒါကြောင့်ဒီအချိန်လေးကိုဖြင့်ရိုးကြည်ကြည်ချောက်ချောက်တို့ဒီကားလို့ဖြင့်အရာယူတော့မယ်နှမလို့ရှင်ဖြင့်ဒီတစ်ပတ်လွဲသွားလို့ရှင်မြေအိုဝဲပေပွဲမှုစီငါပွဲကြည့်တာမှာရှင်းမလားရှင်းပါဗျာဘုရင်ထုနေတယ်ဘုရင်မြေလူနေတယ်ဘုရင်မီးလောင်သွားတယ်ဘုရင်ရေလောင်းမှုသေးတယ်ဆိုတော့အဲ့ဒါငါပါမယ်ပွဲကြီးမှာဒီဖြတ်နည်းကိုမရတယ်ဒီပြန်နည်းမရလို့ရှင်ဖြင့်ငါပွဲကြည့်တာမှတ်ပါဗေဒရိသံကိုဗေဒရိသံကစားလို့စားတော့သွားပါလေအဲ့ဒီကျန်ငါပါရောက်မှာရှင်းမလားရှင်းပါဘာကြောင့်လုံးလုံးမဲတဲ့ခါကျတော့ကလျာဏမိတ်တ်ဆိုတဲ့အဖြတ်ပေးမဲ့လူကြီးနီလန်းမရလို့မှန်လားရှင်းပါဘောရလားရှင်းပါဒါဖြင့်ဒကာဓမ္မတို့ယနေ့ကြိုးစားပါဆိုတာများကိုစောလွန်တယ်လို့မဆိုလိုက်ပါနဲ့ယနေ့ကစကြိုးစားပါဆိုတာစောလွန်သေးလားနတ်ပြန်ပေမဲ့ပုဂ္ဂိုလ်ကယနေ့ခရီးပေးရတဲ့ဥစ္စာကစောမြန်နေသေးတယ်ဟုတ်ပါဗျာ။ခမရတို့ကန္တာကိုယ်ကတရားစရဲပြောခဲ့တယ်။သုတ်တန်သွားနေတာ။ရက်စဲလို့ရ။မရပါဘူး။အဲဒီသုတ်တန်သွားနေတဲ့ပုဂ္ဂိုလ်ယနေ့ကစပါဆိုတော့ဆိုမရောက်ခင်လေးတဲတဲ့ချာ။မရပါဘူး။ရောက်သွားလို့ရှိရင်ကံမဲ့ဒီမဲ့ပုဂ္ဂိုလ်နဲ့တွေ့ရကြုံရဆုံရရှိသေးရလား။မရပါဘူး။သဘောပါ။ရှင်းပြီနော်။ရှင်းပါ။အခုဘုန်းကြီးဟောနေတဲ့တရားကြီးဒကာဓမ္မတို့တနေ့နဲ့လည်းမပြီးနိုင်ဘူး။ဟောတရားကလည်းဘုန်းကြီးကလည်းတရားရှင်းလိုက်တယ်လို့အောင်းမင်းမင်းကငါတို့အမေ့ရှင်းလို့မေ့ရာကုံနေဖြီးနေရတယ်ဆက်ထုံးနေများလို့ဖြီးနေရတယ်ဆိုတာမှတ်ပြီတော့ရှင်းမလားတရားရှင်းတာလားကိုယ့်ရဲ့ကိုယ့်မှာမသိလို့ဆက်ထုံးတွေကများနေတာလားအထုံးပေါင်းကသုံးကလေး၆တန်းကိုတနေ့ရဖြီးလို့တော့မပြီးဘူးပြီးပါအဲ့ဒီဒိဋ္ဌိအထုံးအဖွဲ့တွေကအဝိဇ္ဇာအမိုင်မဲဒိဋ္ဌိအထုံးဖွဲ့တွေကိုတနေ့လည်းဖြီးလို့မရပါဘူး။ဘုရား65ဝတိုင်နေဖြီးတာတောင်မှဒကာဓမ္မတို့အပုံသသိန်းပုံတပုံလောက်ပါသွား။ကျန်တာအခုကျန်ရတာ။အဲ့ဒါဒကာကျော်တရားရှင်လာလားကို့မိုင်မဲမှုတွေများတာ။ဘုန်းကြီးတရားနာတာသုံးတယ်လို့မရှိဘူးလို့ခင်ဗျားတို့ကအောင်းမဲ့လို့ရှင်ဘုန်းကြီးပေါ်ဆွဲချက်မတင်ပါနဲ့။ပေါ်ကြလားပေါ်ပါဗျာဘလို့ပေါ်ဆွဲချက်တင်ရအဲ့ဒါအမှန်ဆုံးမဟုတ်လားဘူးဒါအမှန်ဆုံးပဲဆိုတော့ဆုံးရဲ့ချက်ပါပေါ်ပါဗျာခိုင်းလာပြင်ဒကာဓမ္မတို့ခန္ဓာကိုယ်ကြီးကလည်းသေလံသွားဟောတဲ့ပုဂ္ဂိုလ်ကလည်းသေလံသွားနားတဲ့ပုဂ္ဂိုလ်ကလည်းသေလံသွားတော့သုတ်တန်သွားရင်ကဲတင်နေကြတာပေါ်ပါဗျာရှင်းမလားရှင်းပါ
ဘယ်သွားရင်သုသာဘာရဲ့ကိစ္စပါဒီမှာပြီးပါမလားအယောက်များစောသွားမှာဒါတွေးရသေးတယ်တွေးရခြင်းတော့ဟောတာပါပြီးမှပြီးပါမလားဟောတဲ့ပုဂ္ဂိုလ်ပြီးအောင်မှဟောနိုင်မှာမလားနားတဲ့ပုဂ္ဂိုလ်ကလည်းပြီးအောင်မှသုကမရောက်ခင်အယောက်သုကများအယောက်စောသွားကြည့်မလားဆိုတာဘယ်သူမှစိတ်မချဘူးမသွားသေးတဲ့ပုဂ္ဂိုလ်တွေတယောက်မှမပါဘူးသွားသေးပုဂ္ဂိုလ်ကြီးပဲလို့ဆုံးဖြတ်ချက်ချပါရှင်းမလားကဲဒါဖြင့်ယနေ့တရားလက်လွတ်တဲ့နေ့ကယနေ့အကွာရရင်တော့တော်သွားပါဘူး။ရကြရလား။မရပါဘူး။အဲဒါကြောင့်ဘုန်းကြီးတရားဓမ္မတွေကြီးပရာကြီးပြစ်ထားတာကတရားကျွဲနှစ်ပေါင်းအစိတ်တော့ရှိပြီ။ဒီဖွေးလက်တို့လောက်နဲ့ဖွေးလက်ဆက်ပြာလောက်နဲ့ဟုတ်လား။ကြီးကျွဲဆေးလောက်နဲ့ဆေးလိုက်တဲ့အခါနှစ်ပေါင်းကအစိတ်30ကြီးတက်နေတာကြီးကိုခဏလေးဆေးလို့ကြောင်းတယ်ဆိုတော့ရှားမှရှားပါဘုရားဘုရားအဲ့ဒါခင်ဗျားတို့ကိလေသာဒုကဘလောက်များဖြူတတ်ခဲ့တယ်လို့ဒကာဓမ္မတွေကမေးတော့ဘယ်တော့မှဒီလိုဆရာဘုန်းကြီးနဲ့တွေ့လို့ကိလေသာဒုကြီးကိုညာတိဟုသောဖွဲ့လက်ဆိုတဲ့သဗ္ဗမျိုးနဲ့ဆေးခဲ့ရတယ်လို့မရှိဘူးမရှိဘူးဘုရားဒုကကြီးလာတာပဲအဲ့ဒါတနေ့တည်းဆေးလို့ဘယ်နေနေပါအဲမနိမနာပုတ်ပြီးတကလားမနိမနာပုတ်မှဇာလင်ကြီးကြီးသားပေါ်လာမယ်ညံသားလေးပေါ်လာမယ်ဆိုတာပေါ့ဗျာအဲ့ဒါကြောင့်တရားတနေ့ကလို့ဘုန်းကြီးကလည်းကိုယ်အောင်ဟောနေပြီးတော့ခင်ဗျားတို့ကိုသမင်းခွင့်ရတာနဲ့တဲတူဒကာလေဒကာတစ်တူကစဉ်းစားကြည့်ပါကလေးလေးကထောက်လာသားလေးရှစ်လာသားလေးရှိပြီသမဝါခွန်းတဲ့ခါကျတော့သူပဇာနဲ့တန်ရုံခွန်းရသလားညံညံပြေးအောင်လို့ကြီးကြီးခွန်းရသလားခင်ဗျားတို့အခုပေးနေရတာလေရိမ့်မိဗလားရိမ့်ပါဗျာခင်ဗျားတို့ဗဇက်ကအနှဖားလောက်မှမရှိဘူးရှင်းနေလိုက်ကြရှင်းနေလိုက်ကြပေါ်ဗလားဒီကအရိယမဉာဏ်ကြီးပေးရပါကဒကာဓမ္မတို့တမဏကြီးကျဲခန္ဓာတဲ့မဂ္ဂင်၈ပါးတော့ပေးရအနဘာလောက်ရှိတဲ့ဗဇက်ကလေးနဲ့ညံလေးနဲ့ထည့်ယူလို့ဖြင့်တော်တော်နဲ့အထည့်ရောက်ပါမရောက်ပါဘူးဗျာအဲဒါကြောင့်ဩတရားကရှိတယ်မောင်းမွေနဲ့ဒုဗဇက်ကကျင်းလုံးတို့လိုရာခီးအပြီးတိုင်ထည့်မပေးနိုင်တာနဲ့တစိမ့်စိမ့်ထည့်နေရတာမှတ်ပြီးတော့မရောက်ပါဘူးဗျာပေါ်လားပေါ်ပါဗျာဒါဥပမာကောင်းလို့ဒီလိုမယူလိုက်ပါကိုကိလေသာဒုထူလွန်လို့ဒီလိုဖြစ်ရရင်ချင်းရှင်းမလားရှင်းပါဘယ်လိုမှတ်ကြမလဲကိလေသာတို့ထူလွန်လို့ဖြစ်ရလေခြင်းမှာမှတ်ပြီးတော့ကိလေသာတို့မထူမယ်ဆိုရင်ခொနဲ့ကသုတိဘာသစ္စာပရိသေရအဲ့ဒီဒုက္ခသစ္စာနှစ်ခုမြင်နိုင်တဲ့ခင်ဗျားတို့မင်းညာဘုံညာရတယ်ဩအခုတော့ဗျာဩဒုက္ခသစ္စာကိုဩဒါကလည်းဒုက္ခသစ္စာကိုဘောဟုဆိုတာတဲမကောင်းတာပါလားဒါတော့ပဲသိညာနဲ့မှမညာအစ်စ်မပေါ်လာဘူးပေါ်လာပါဗျာသူများတော့ကိလေသာတို့ပါတဲ့ပုဂ္ဂိုလ်ကတော့သိရကလေးတည်းရဲ့ကြွေကြတာနဲ့ဩမခိုင်းတတ်တဲ့အနတ္တဆိုတာဒါပါလားဆိုပြီးခန္ဓာညာလှည့်လိုက်ချက်ချင်းသိစိတ်ကပုဒ်တာဖြစ်တယ်ပေါ်လာပါဗျာကိလေသာတို့ပါတော့ပြောတယ်ခင်ဗျားတို့သိရကြွေကြမနေနဲ့သစ္ပယီပြိတာတော့ရမှာမဟုတ်ဘူးစိတ်တယ်ဒါတော့ဆိုးသွားနေတာကိလေသာတို့ကသိရှိတယ်ဆိုတာပေါ်လာကြပေါ်လာပါဗျာအဲဒါကြောင့်ဖြည်းဖြည်းတစရစသုတ်တန်သွားရင်ပြောကြစရောဒါပဲရှိတော့လေတစ်ပြင်းတော့ပြင်မပြောเสียမရှိတော့ဘူးတခါကျော်တနေ့လည်းပြောလို့ဒီရပါမရပါဘူးတစကဘယ်နဲ့နေလဲပြောပါဘူးအောက်ရှားတော့ရှိတယ်ဆိုတော့တော်ကျင်းနေတယ်ပေါ်ကြပြီဟုတ်ပါဘူး gain ဒါဖြင့်ယနေ့တရားမှာဖြင့်တရားဓမ္မတို့အလုံးထဲပါတော့နော်အလုတ်ထဲပါတော့မယ်တရားဓမ္မတို့ကံအလုတ်ထဲမယ်ဆိုတော့ခန္ဓာဖြစ်စဉ်တန်းရတယ်အလုတ်ထဲမယ်ဆိုတော့ဘာလို့ဒီခန္ဓာဖြစ်စဉ်ဟာဧဝမေတ္တသကေဝလသထုတ်ကဲ့ခန္ဓာသာလို့ဤကုန်းမချုပ်ဘူးလားချုပ်ပါဘူးဒါဖြင့်ခန္ဓာအစကလည်းဒုက္ခသစ္စာခန္ဓာအလယ်ဟာဒုက္ခသစ္စာခန္ဓာအဆုံးဟာဒုက္ခသစ္စာရှင်းမလားရှင်းပါဘူးနောက်ခန္ဓာဆက်မဲ့အစတွေဟာအဲဒါဖြင့်ဒကာဓမ္မတို့ဒုက္ခကိစ္စအဆက်ကိုအလေကနေပြီးဒီကာလဒကာကျွဲဖြတ်ကြသူတို့မှန်ပါဗျာညာနဲ့ဖြတ်ကြတယ်နော်မှန်ပါဗျာ
ီပြန်နေရဩစဘာဘုံမှာဘလတ်စရိတ်တင်ပြီးကာလအပြာကိုအနေနဲ့ဖြတ်နေတယ်လို့ဒီလိုမောင်းမိပါဘူး။ခန္ဓာရဲဖြစ်နေတဲ့တရားကိုညာအနေနဲ့ဖြတ်တယ်လို့အောင်းမိပါဘူး။ရှိကဘလတ်စရိတ်တရားလည်းခန္ဓာဖြစ်စေ။နောက်ကဖြတ်လိုက်ကြလေခန္ဓာထဲမှာရှိတဲ့ဆရာပေးတဲ့ညာနဲ့ဖြတ်ရ။ရှင်းရမလား။ဒါဖြင့်သူများဟောနေကြလားကိုယ်ခန္ဓာဖြစ်ခြင်းကိုယ်ဖြတ်ခိုင်းတာ။ဒါလို့ဆိုရင်တော်ပြီ။ဒီလိုကတော့မင်းနိဗ္ဗာန်ရလိမ့်မယ်လို့ဟောရနော်အခုတော့ဒီလိုမောပါအခုဖြတ်ရင်အခုရတယ်သဘောပါလားအခုဖြတ်ရင်အခုရတယ်ဆိုတာတခါလဲထုတ်ပြရင်ဖြတ်ပါ gain ဓမ္မတွေဒီနည်းနည်းလေးကြည့်ကြပါမျက်လုံးမီတဲ့ပုဂ္ဂိုလ်များကနော်ဒီကနေဝတ္တကျက်သာတုံးလေးဒကာကျော်မနေ့ကဆွန့်ကြည့်တော့မြန်လိုက်ဆိုပါတော့ဗျာအဲလေယာပေါ်မှာဒီတုံးလေးရောက်လာတော့မချိလားဗျာချိတဲ့သဘောလေးကဘာပါလိမ့်အဲချိနေတဲ့ပြင်နေတဲ့တရားဓမ္မတို့ကောင်းလိုက်တာချက်ပုံပြုတ်ပုံလေးကောင်းလိုက်တာဆိုတော့ဝါကြည့်တော့ဝေဒနာမပေါ်သူများဖြစ်စဉ်လားတရားကျော့ဖြစ်စဉ်အားလုံးတရားဓမ္မတွေဖြစ်စဉ်ဆိုတာကျေနပ်ဝေဒနာဖြစ်စီဟာဆိုတော့နောက်လည်းဓာမေဆွမ်းနိုင်တော့နိုင်အောင်ဆိုတဲ့တဏှာရောမစားရမနေနိုင်ဘူးအေးဒီကလောက်လောက်ထားတဲ့ပုဂ္ဂိုလ်တွေတော့စားရမှာပဲအေးမယ်ဆိုတဲ့ဥပါဒဏ်ကဥပါဒဏ်ကဖြစ်စီကာမဘောဆိုပြီးရောက်ွာအစီကံဖြစ်စီသံယံဖြစ်စီဒါကိုသွားဝယ်ကြည်စမ်းဆိုတဲ့ကာယကံမရှိကမလာဘူးလားအဲ့ဒါကဘာပါလိမ့်ကာမဘောမလစ်စီနဲ့မလစ်စီနဲ့လစ်သွားရင်ကိုယ့်ဖြစ်ကိုမသိလို့မှလစ်သွားရင်ဒါပြန်ကိုယ်နာပေါက်တာမှာကိုယ်မသိတဲ့ပုဂ္ဂိုလ်ယူရဲပါသွားလိမ့်မယ်။ပါပြီဦးလား။အယူဆိုင်နာတော်မှာဘိယူဆိုင်နာတော်မှာဓမ္မတို့တဏှာယူတဲ့မှာသိမ့်မချဘူး။ဘုန်းကြီးကလည်းတဏှာယူတဲ့ပုံပြီးမဟောနိုင်ပါဘူး။ခင်ဗျားတို့ကလည်းတဏှာယူနဲ့အယယူပါ။ကောင်းပြီ။ကာမဘောကပြည့်စရာဆိုတာဒကာကျော်ပြိဿသမုပ္ပါဒ်ပြန်လျှာပေါက်ကတန်းလိုက်ပြီ။ဝသရုံလေးကလျာနဲ့ထိတာကဖတ်တာလျာပေါ်ရောက်လာတော့ဖတ်တာဖတ်တာဖြစ်စီဟာဝေဒနာကောင်းကြကောင်းကြဆိုတော့ဝေဒနာကောင်းလို့ကြိုက်တယ်ဆိုတာကကြိုက်လို့ကြုတ်ခင်ဒီဟင်းကြီးပယ်လိုက်တာပဲဆိုတော့ဥပါဒါမဲ့ဆိုတာသဘောကျဥပါဒါကဖြစ်စီဟာကာမဘောလို့ဆိုတဲ့ဥစ္စာကကျွတ်တို့ဒါမျိုးပဲစားဖို့သောက်ဖို့လိုရမှာပဲဆိုတဲ့ကာယကံမရှိကံနဲ့ရောင်းရဝယ်ရတာကဘာဆိုကြသဘောကြဒါဖြင့်ဝတ္တာလေးတရုံကိုစားမိကာမဘဝရောက်ကျက်သားတရုံစားမိကာမဘဝရောက်ရှင်းကောင်းမြင်ဩဘောပါဩဒါဖြင့်မသေးခင်ကြတာဒီကံရောက်ပြန်နေနော်မသေးသေးပါဘူးဆိုလို့ရှိရင်ဒကာကျော်တို့ကဘာများထလုတ်ပြန်ပါလိမ့်မလဲလို့မေးတဲ့ခါကြလို့ရှိရင်ဟင်းပြောင်းနှိုက်တယ်မသေးသေးတော့ဟင်းပြောင်းနှိုက်တာအဲ့ဒီဟင်းနဲ့ထိတာကဘာပါလိမ့်ဘာသာဖြစ်စရာဝေဒနာဖြစ်စရာဒနာဖြစ်စရာဥပါဒနာဖြစ်စရာဟောဒကာကျော်လာပြန်ခင်ဗျာဓမ္မစားတဲ့အခါမှာကံဘလောက်မြောက်တုံးကမင်းစားကြတာလားပဲသွားမလို့ကန်စုကြတာလားဒါပြန်သေခြင်းစုသူကိုလုတ်ကြတာရင်းနေဗလားဘာလို့ခုလုတ်ကြပါလဲအဲ့ဒါဝိပဿနာဉာဏ်မပါသေးဖြင့်အပင်စားနေတာပဲလို့ဆုံးပြေရှင်းဝိပဿနာဉာဏ်မပါသေးဒါကတည်းယုံမလားဒီဟာတော့ဘုန်းကြီးကဟောတာလားခမားတို့ခန္ဓာကဖြစ်တာဘုန်းကြီးကခမားတို့စားပုံစားနေနေပြီးမကောင်းလို့သာပေါ်ပြောတာပါဒီကံကဒကာဓမ္မတို့ဘယ်သူမှငဲ့မဲ့ကံမဟုတ်ဘူးငဲ့ပါအပယ်ချလိုက်တဲ့ကံမြင်ပယ်ချမှာပဲသဘောကျဥပိ္ပနာပဲသိမဲ့ပေးမဲ့ကံဖြင့်ပေးမှာပဲဆိုတာသိကြလားဒါဖြင့်ဒကာကျွေးဝိပဿနာဉာဏ်နဲ့သမင်းစားတာကမကြသေးဘူးသဘောကျဒါကြောင့်မဥပဒနာညာနေဆရာဘုန်းကြီးကမျိုးမျိုးပုံပုံပေးထားညာဆိုတဲ့တကားကျွယ်စာရင်လွတ်သွားတဲ့ခါကောင်းပါဘူး
ပဲလွတ်သွားတာအပဲလွတ်သွားတာအပဲပဲဆင်းသွားမဆိုးအောင်လားအဲ့ဒါကြောင့်ခင်ဗျားတို့ကဘုရားရှိခိုးတဲ့ကညတကြီးမနဲ့တကြီးအပဲသွားဖို့ကံကဓမ္မစာရင်နဲ့ဒါပဲအယောင်းဝဲလို့ရင်းလဲသာနာမယံနဲ့စကားပြောရင်တော့မိတ်ဆွေသင်္ကန်းနဲ့စကားပြောရင်တော့ဒါဖြင့်ဒကာရမတို့မြင့်ငယ်ရေနဲ့ဧရာဝတီစုံပြီးတိုက်တဲ့အခါကျလို့ချင်းဧရာဝတီကရေများလို့မြင့်ငယ်ရေကရှုံးပေးရခင်ဗျားတို့ဖရာရှိခိုးတဲ့ကံလေးကရှုံးပေးရအပေသွားမဲ့ကံကမဲမလာခဲ့နဲ့ဆိုပြီးငါယူခြင်းနဲ့ဆိုယူသွားမဲ့ဆိုပြီးအပေသွားမဲ့ကံတွေကများတော့သူကကြီးချိုးချလိုက်ရေးမိပဲအဲ့တော့ငါကြောင့်ငါငါဖရာတကဆိုလို့တော်ပါမတော်တော့တကကျော်ဘာလို့ရမတော်လို့မေးတဲ့အခါကျတော့မှတကဓမ္မတို့ခန္ဓာနဲ့ဆက်မလားညာနဲ့ဆက်မလားဆိုတဲ့နှခွန်းမေးရခန္ဓာတွေကံကလုံးနေကြတယ်ဒီကံတွေအဟုဆိုကံတွေအပေလေးပါခန္ဓာနဲ့ဆက်ရဘာနဲ့ဆက်ရခန္ဓာနဲ့ဆက်ရင်ပြီးနိုင်မှာလူခန္ဓာနဲ့ဆက်လို့ကောနာခန္ဓာနဲ့ဆက်လို့အပေခန္ဓာနဲ့ဆက်လို့ကံနဲ့နေသလားဒါဖြင့်ကံနဲ့ဆက်လို့ပြမပြီးတော့ခင်ဗျာညာနဲ့ပဲဆက်ပါတော့မယ်ဆိုတာယနေ့ပြောင်းတော်တော်ရည်ကြီးတယ်ကဒကာရမတို့ပြောလိုက်တဲ့တလုံးဟာသေးသေးသိမ့်သိမ့်လေးလို့မမှတ်လိုက်ပါနဲ့ကံနဲ့ဆက်ရင်မပြီးတော့ကံနဲ့ဆက်တော့ခန္ဓာတွေဖြစ်ရအနှစ်တစ်သောင်းမှတကံကိစ္စပြီးကံလောက်တာကသိမ့်သန်းကလေးဖရာဆူဆူနဲ့လွယ်ဖို့သိကြတဲ့မသိကြဘူးလားဒါဖြင့်ငဃာရမတို့ဘာနဲ့ဆက်ဒါခမည်းတော်တသက်နဲ့ဒီဒီခါပဲကြားဘူးဒီဒီခါပဲကြားဘူးတဲ့ဆိုတော့အသားကြီးပြောတဲ့စကားလို့ဒကာကျွယ်တို့ဒကာသစ်တို့ကမယူလိုက်ခမည်းတော်ကာမိကံဖတ်ဆိုပြီးဒါပဲအကုကံနဲ့ဆက်မယ်သဘောကျဘယ်ရလာရမလို့နဲ့ကံနဲ့ဆိုင်အကုသို့ကံကလည်းအကုသို့အပေခန္ဓာကြီးဖြစ်ပြီးခန္ဓာနဲ့ဆက်ရတာပဲဇမပြေသောဇမခန္ဓာကြီးနဲ့ဆက်ရတဲ့ကဘာ40နေလည်းနိဗ္ဗာန်မရောက်ဘူးရောက်ပါမလားအဲ့တော့ဘာနဲ့ဆက်ကြမလဲနင်းဒီနေ့တရားပွဲမှာပြင်ဒကာရမတို့နားရထူပြီဘာနဲ့ဆက်ကြမလဲဒါဖြင့်ဒီညာလေးကြောင့်ရှင်းအောင်ပြောပြရစီခင်ဗျားတို့ဒီကံပေါင်းမွေးရဲကဒီလိုကံပေါင်းဘယ်လောက်ရှိသလဲအပေသွားမဲ့ကံနေလေရှင်းမင်းတော့နောက်ဘဝကဒီလိုပฏิမလီမာကလို့မှားခဲ့တဲ့ကံတွေကအကျိုးမပေးရသေးတဲ့ကံတွေကတော့ဘယ်လောက်ရှိနောက်ဒီမညာမရရင်မိုက်လက်တန်ကံတွေကလည်းဘယ်လောက်ပါလိမ့်အဲ့ဒါညာနဲ့ဆက်ရင်၃ချက်ပြည့်အတိတ်ကကံလဲဒီစုပ္ပံဒီဘဝစုထားတဲ့ကံတွေလဲအနာကမိုက်လက်တံကံတွေကိုဘာနဲ့ဆက်အဲကံနဲ့ဆက်ရင်ဘယ်တော့မှမဖြစ်ညာနဲ့ဆက်ရင်သုံးချက်ပြည့်တယ်ဒါကြကြားကြားဘူးလားကံနဲ့ဆက်ရင်ဘယ်တော့မှမဖြစ်ကံနဲ့ဆက်ရင်မပြည့်ဘူးဗျဒီကောင်းမှာမကုန်ဘူးကံတွေကထလုံးပြေပါညာနဲ့ဆိုင်ဝိလာဘူးသတိထားပါနောက်ကဒကာရမတွေသတိထားရခင်ဗျားတို့ကံနဲ့စီဆက်နေတယ်ညာနဲ့ကိုမဆက်ဘူးဒါကြောင့်လည်းဘယ်တော့မှဝမ်းမကျုပ်ကျွတ်သေးရလားကဲယနေ့ကစပြီးဘာပြောညမယ်သဘောကျပြီသိသကခိုးသူကြီးအင်ကူမာလာလူပေါင်းသိမ့်သန်းသတ်ပါရဲ့နောက်ဘဝတွေကလည်းသူသည်ဘောဓိသာရဆိုရတဲ့သူပဲအမိုက်ဟူသည်သူအမိုက်ဘဝကြီးဖြစ်ခဲ့ပါတယ်အဲ့ဒါဒီဘဝမှာလည်းမိုက်ထားတာတွေကသူများတဲ့ကြီးကျယ်ခန္ဓာတွေလို့မှတ်လို့ရမှာအမေမသတ်တာတမေပဲကြံတယ်ရှင်းမလားအဲ့ဒါဘုရားသခင်ကိုရမေကြီးနဲ့တွေ့လို့ညာနဲ့ဆက်ခိုင်းလို့မဉဏ်ပင်ရသွားတဲ့ခါကျတော့ဘဝတွေအဟောတိကံဖြစ်နောက်ကံတွေကိုယခုဘဝမှာလှုပ်ထားတဲ့လူသက်ကံတွေကိုနောက်မိုက်လိုက်တဲ့ကံတွေကိုဘာနဲ့ဆက်ပါ။ဩ
ဟောဒါဖြင့်ခင်ဗျားတို့ကိုးစားရအားထားရကဲတင်ရပို့ဆောင်ရဖြစ်တာဒီစောကနာယဝိပဿနာဉာဏ်နဲ့မင်းမြန်ပဲတို့မှာဖြင့်ခူကိုရရှိတော်တယ်ဒီနေ့ဆုံးဖြတ်ချက်ချာဘယ်ညာသာရှိတော်ဟောကြဒါကြေဒီစကားကိုအေးဆွေးဆွေးပြောနေတာဟာခင်ဗျားတို့အာဟုလွဲနေလို့ပြောင်းပေးနေတာ ကာမိကံဖနဲ့ပဲလို့ပြောရအတင်းခံတာပဲကာမိကံဖအကြောင်းခင်ဗျားတို့ဒုက္ခရောက်နေတယ်ညာမိညာဖမပြောင်းခဲ့တဲ့အတွက်ကိုရိုးနေခဲ့တယ်ညနေဘာပြောမှာမလို့ကညာမိညာဖစီရင်တာပဲလိုက်နာပါတော့မယ်ဆိုလို့ရှိရင်ဘဝပြတ်ပါတယ်ပြတ်ပေဘူးလား ကျက်ကျက်သရီသာနာထောင်မှာတသက်မှာတခါကြားရဲဆိုတာများဘုန်းကြီးကဝင်မြင့်လို့ပြောနေတယ်လို့ဒီလိုမယူနဲ့ခင်ဗျားတို့တသက်လုံးကကာမိကံဖပဲသူစီမံလို့ခံယူမှတပတ်ကျွတ်တို့ပြန်ဘာမှမရှိဘူးညာမိညာဖမျက်စောင်းထိုးဘူးရမထိုးပါဘူးဟောတာကြောင့်လဲသံဃာရှိပြီတာပဲရှင်းမလားရှင်းပါဘူးယနေ့ကစအကြီးကျယ်အားကိုရမှာပါပါလိမ့်။ ဒီတော့လာတယ်ဒကာသေးဒီတန်သေးတာမဟုတ်ဘူးတန်သေးအားလုံးအမှားဖြစ်တယ်တန်သေးအားလုံးအမှားပြောက်တာယနေ့ပဲရှင်းကြရှင်းပါဒကာရမတွေဘာကူကြမလဲဘောပြီနော်ဘာကူကြမလဲဒါဒီဒီခအတန်ဖတ်တာဒီတော့ကောင်း ဒါကြရဲရှိကဘာကိုမကိုးနဲ့လို့ဘုန်းကြီးကသွားမလာလို့မဲတဲ့ခါကျတော့ကံမန္တရဝိသရိဟိနာပရိဒဘာဝါယဖရာကဟောရပါပဲသဘောကျရောက်အောင်မြအောင်ပြုလုပ်နိုင်တယ်กว่าကာမိကံဘာကလုပ်နိုင်တယ်ဘဝပြအောင်တော့မလုပ်နိုင်အဲ့ဒီကြောက်မရှိဘူးကံပိုင်းကံကြီးအကျိုးပေးဟောရမယ်ညာပိုင်းကျတော့ညာကြီးအကျိုးပေးဟောရတယ်သဘောကျ ဘာကြအဲ့တော့ကိုကတော့ဖြင့်တပိုင်းတည်းတစရဲနားလေထားတော့ကာမိကံဖပဲအာကိုရပါပဲဆိုတော့ဘဝမပြတ်တဲ့လမ်းအခုရှင်းညရှင်းပါဘူးဘဝပြည့်စရာဇာတိပြည့်စရာဇာမရဏလမ်းအားပေးတဲ့ကာမိကံဖကညာမိညာဖကဇာတိညောတာဇာမရဏညောတော့ဟောတိဆိုတဲ့နိဗ္ဗာန်ချုပ်ပြီမကွာဘူးလားကွာပါဘူးအဲ့ဒါကြောင့်ဒါနလုပ်လဲညာပါပါစေသီလဆောက်တည်လဲ ဝိပဿနာအားထုတ်လဲဝိပဿနာအားထုတ်တော့ညံပါမှကိုအားထုတ်ရဒီတိုင်းကိုမရဘူးလို့ဆုံးဖြတ်ချက်ချပါဒါကြောင့်နေရာကြပါပါဒါဖြင့်ဒကာဓမ္မတို့ယခုမစပောက်ကပြိဿသမုပ္ပါဒါကိုရှိကပြထားတာပဲပောက်ပါလိမ့်ဒါကဝသာလုံးလေဒါကလျာပေါ်မှာထိတာဖတ်တာဖတ်တာဖြစ်စရာဟောဝါတော့ဝေဒနာပေါ်လာ ကောင်းကြကောင်းကြဆိုတော့ဝေဒနာပြောတယ်။ကောင်းတော့မင်းမင်းနဲ့နေတော့ဆိုကောင်းကြိုက်တာပေါ့ဗျာဆိုတော့တဏှာ။မင်းကြိုက်တာခဏပဲလားဒါမျိုးအမြဲစားကျင်သလားဆိုတော့အမြဲစားကျင်။ဥပါဒ။အမြဲစားကျင်ထိုင်းနေလို့မစားဘူး။ဥပါရောင်းရဝယ်ရတယ်ဆိုတော့ကာယကံကြီးက။သဘောကျ။ရှင်းပြီနော်။ကောင်းပြီ။ဒါဖြင့်ဒီတိုင်းသာဆိုလို့ရှိရင်ဗျာကာမဘဝဖြစ်เสียရှားကြီး။မလာပဲဘူးလား။ ခန္ဓာ၅ပါးလားလေခန္ဓာ၅ပါးပါသစ္စာရှိခင်ဗျားတို့သစ္စာဖွဲ့ပြမလုတ်တတ်သေးလို့ရှိရင်ညာမိညာမအာမကိုလို့ရှိရင်ဗျဟောဒီကာမိအာကံဖအာကိုလို့ရှိရင်ဟောဒီဇာတိယရှင်းမလားကာမိကံဖအာကိုရဲ့ဇာတိပါသစ္စာဒါကြွပေါ်ဘုန်းကြီးကညာကျဲလုံးလို့ တပည့်ရဲ့ရှေးထုံးနေအမှန်ကန်ခဲရင်ဒါတွေတောင်းမပေါ်လွန်အောင်ပြတ်တောင်းဟောနိုင်တယ်လို့ဒီလိုမယူပါနဲ့ပရိသတ်သမုပ္ပါဒ်ကဒီတိုင်းမှာရှင်းမလားရှင်းပါဘုန်းကြီးကဟောတာလားခန္ဓာဖြစ်ခြင်းကဒီတိုင်းလားရှင်းပါဘုရားအဲ့ဒါဘာမှညင်းကြလို့သေးလားရှင်းပါဘုရားကျွတ်တို့ဖြင့်မကြဘူးပါဘူးဒီလိုလားကျန်လာလိုက်မကြဘူးတဲ့ဆိုတော့သူကသူမကြဘူးပဲနေတဲ့ဥစ္စာဒကာဓမ္မတို့
तू तो माँ तू आ तू जी नहीं रहा उसका भेजा बुले तू किरे दारो रे तू जी जन लो जी जाबु नहीं माँ यान दो रे तू याँ क्या ला ऐ रो तू मज़ा जाबु डाले कमियारो आ बिया मज़े ने ना ओ तू दो रे तू जी लो माँ क्या मरा कामी डाबे ने कह रहा मारो कामी कामफा प्याप प्याप कामी कामफा उपचार रो मेलु सुरो กันเจียนนี่เนี่ยจ๋าออกมาล่ะจ๋าครับครับโอเคล่ะนี่จ๋ามั้ยครับครับดีครับพี่อ๋อจะตะลุงป้องน่ะแหละกันเนี่ยควยจิควยอ่ะหลุชื่อเพียงอนาญิญาณญาณญิมล่ะหลุอ้อมแม่มนี่แหละกามภพปิเสียชาติครับครับชาติว่าเทศน์ครับเออทุกข์เทศน์กามควยมาทุกข์น่ะควยกามควยหลุชื่อครับครับ ကောင်းပြီဒါပြေတရားဓမ္မတို့ကာမိကံဖနဲ့ခွဲနေနေပြီးဘယ်မှာဟောခဲ့သရုံးဆိုတာမေးရလိမ့်နော်ရပောင်းတာရှည်တဲ့ခေါ်လာပါလိမ့်မယ်အခုတနေ့တည်းဒီကိုဆယ်စနမနစ်လောက်ကြာတော့မကုန်နိုင်ဟောလို့မကုန်တော့ကံပြမယ်ဆိုတာကိုဟောတာတာရှည်သေးတယ်ရောတော့အဲ့ဒါသာချိန်ချမများတို့ကလည်းသေဆောမလားမသိဘူးဟောတဲ့ဘုန်းကြီးကသေဆောမလားမသိဘူး ညံညာလောက်ခွန်မှာယေမကြီးဘူးလားကြီးပါဘူးအလောက်ခွန်တရားပုံကိုယေမကြီးဘူးလားကြီးပါဘူးအဲအလောက်ခွန်တရားပြတော့ခမရတို့တဏ္ဍာန်ဖြစ်တဲ့တရားခမရတို့ကိုယ်တိုင်မြင်ရမယ်ခမရတို့တဏ္ဍာန်ဖြစ်တဲ့ဖြစ်ခြင်းကိုကိုယ်တဏ္ဍာန်ဖြစ်ခြင်းမှာကိုယ်မမြင်ရင်တကားသိစဉ်းစားကြည့်ဒီပုဂ္ဂိုလ်ဇုံလုံးက ကိုယ်တဏ္ဍာန်မှာပိုက်ရှိတယ်မြင့်ရှိတယ်တဏ္ဍိရှိတယ်မှမသိလို့ရှိရင်ဒီပုဂ္ဂိုလ်ဘယ်လိုဆိုကြပေါ်ကြလားဒီမှာလည်းတို့ဒီပဲကိုယ်တဏ္ဍာန်ဖြစ်တဲ့ဖသဖြစ်တာသူမသိလိုက်ဘူးဝေဒနာဖြစ်တာသူမသိလိုက်ဘူးတဏ္ဍာဖြစ်တာသူမသိလိုက်ဘူးဆိုလို့ရှိရင်သူ့ဘယ်နဲ့ဆိုကြဆုံးကမယ်အဲ့ဒါမျိုးလုံးတတ်ပြီနဖက်ကန်းကိုနဖက်မြင်ပြအောင်လုပ်ပေးရတော့မယ် ဘောကြပါနဖက်ကန်းကိုဖယားကမင်းတို့နဖက်မြင်ဖြစ်တဲ့ငါဟောခဲ့မယ်ချုပ်ပြီးဒီကလာဒကာဓမ္မတို့ခမရတို့ဓမ္မကုံတော်၆ပါးထဲမှာရှိလာပန်ဒိဋ္ဌိကိုရွတ်ကြလားပန်ဒိဋ္ဌိကိုမှတ်တာနော်ဒါခမရတို့ဖယားရှိကြရင်အော်ပြီးဒီဥစ္စာကြီးနဲ့ ဟောဟောလာတော့မေးတဲ့ခါကျတော့អនិច្ចអរាភ្យាយេនិបလားបើអរាတော့មេរអនិច្ចអរសិនិតទីលោកបောက်បើមិនទុមិនទុកណ្ណាមកရှိတဲ့ខណ្ឌភិសិញបាមិនបាត់ទីដល់គូរិញញញជីសានគួតដល់ហោះណាមិនទុកខណ្ឌភិសិញគូ ကျေတာအော်ရလာကြည့်ရမှာလေကြည့်ရပါဘုရားဒီတော့အော်နေကြဘုရားမျိုးယိုးရင်းနေကြဗျာအော်နေကြဖြစ်နေတယ်မျိုးယိုးပဲအခုဒိဗယ်ကိုရှင်းပြလိုက်တော့ကိုယ်တဏ္ဍာန်ဖြစ်ခြင်းကိုကိုယ်တိုင်မြင်အောင်ရှိပါတယ်တော့ကဲအော်ရမှာလေကြည့်ရမှာဒါကကျတော့ဘယ်ဘက်အသုံးချလိုက်နော်ခင်ဗျာအတန်ကောင်းတာဟုတ်ဒီဒိဗယ်ရောက် မြောက်ဝင်ရောက်အဲ့ဒါတွေကိုလေဒကာဓမ္မတို့တဲ့မပေးလို့ရှင်ဖေရတော့မြင်နေရလားကဲတဲ့ပေါ်ရမမြင်ဘူးဒကာဓမ္မတို့သဘောပါကြတယ်ဒိုင်းဒါဖြင့်ပန္တိတိကောပါမံပတ္တိတဘောပါမံကိုယ်တိုင်ပတ္တိတဘောမြင်အောင်ကြည့်ရတယ်ဒါဖြင့်ဝိပဿနာလုပ်လို့ခိုင်း ကိုယ်ခန္ဓာဖြစ်ခြင်းကိုကိုညာနေကြည့်ကိုယ်ခန္ဓာဖြစ်ခြင်းကိုကိုညာနေကြည့်အဲ့ဒါခမရတို့ကတန်တိတိကိုပြီးပြီအာကာလီကိုဆက်သွားပြီးကြည့်လိုက်သေးရလားမသိပါဘူးဘာလုပ်တာတုံးတာလဲဟိုမဲ့ကောမှာဆိုဆက်ထားရတယ်ဒီလိုပဲကြာနေတယ်ကုသိုလ်မရဘူးလားကုသိုလ်ရပါတယ် မဲ့ရမလားဖွေရမလားဆိုတော့မရဘူးကွာ။ဟောလာဗလား။ကုသိုလ်မရဘူးလားရမလား။ရပါဘူးဗျာ။
မဲ့ညာဘုံညာရမလားရပါဗျာဒါတော့ရှုပ်ဒကာသမားတို့ဝေဘူးလာတောင်မှာသွားညာတယ်လေမိကကြောက်ကောက်ပြီးပရမယမကောက်ခဲ့တာမှားလေခြင်းဟုတ်တပည့်တော်ကဒါနားလဲတာကိုဆိုတော့မိကကြောက်နေသိငယ်ရသွားဘူးလားသွားပါဗျာ gain ဒါပြင်ယနေ့ကစပြီးဒီကလာဒကာသမားတို့ကိုယ်တန်တန်ဖြစ်တဲ့တရားကိုကိုကိုယ်ရင်မြင်အောင်ဘုရားကဒီပါဠိတော်ထားခဲ့လို့ဇလုံးနဲ့ဟောမှာပါဒကာသမားတို့အိမ်ကြမဖြောက်ပါနဲ့ပါတယ်လို့မလေးဒါလေးကရတော့ရနေတော့အသုံးကမတည်ပဲဖြစ်မှန်ပါဗျာအိမ်ကြားတွေ့တယ်လေနာသေးလေးတော့ရှိသားပဲတို့ဆိုလေခရမ်းသီးစာသူများကကြောက်တယ်လို့ပြောတယ်ဒါကြောင့်ခရမ်းသီးစာရတယ်ဆိုတော့သွားပါရောရိပ်မိမလားခင်များတို့အိမ်မှာလေနာသေးရှိရတဲ့အဲခရမ်းသီးစာမိတဲ့တဲ့လေးဘူးနာတာပေါ့မှန်ပါဗျာသဘောကျဒီမှာလေခင်များတို့ဘုရားကသန္ဓေတိကောဆိုတာခင်များတို့ဘုရားကတရားကုံတော်6ပါးထဲမှာဒီကုံကိုမင်းတို့ယူပြီးအသုံးချပါလို့မပြောဘူးလားပြောပါဘူးဗျာဒါတော့ရေးကြုံတဲ့အခါကျလို့ရှိရင်သန္ဓေတိကောမသုံးမဲနဲ့ဗုဒ္ဓအနုပ္ပတိဓမ္မအနုပ္ပတိရှုပ်လာဒါလို့ရပါဒါလို့ရရိပ်မိဗလားအဲ့တော့ခရံဒီမစားပါနဲ့ဒကာဓမ္မတို့လေနာလေနာသေးပဲတော့ပါဒါဖြင့်သန္ဓေတိကောလို့ရတယ်သန္ဓေတိကောသာမန်ပတ်တိတာပေါ့ပါမန်ကိုယ်တိုင်ပဋိတာဘောကိုယ်တဏ္ဍာနဲ့ဖြစ်တာမြင်အောင်ကြည့်အဲ့ဒါဥပဒနာကိုယ်တဏ္ဍာဖြစ်တဲ့တရားကိုယ်တိုင်မြင်အောင်ကြည့်နိုင်ရင်ဒါပြဥပဒနာတခြားရှာရတာလားတခြားကြွယ်ကိုယ်တဏ္ဍာဖြစ်တဲ့တရားကိုယ်မြင်အောင်ကြည့်ရတာလားကျေတော့ဥပဒနာရှာထွက်ရအောင်မယ်ဆိုသွားပြီသဘောကျလားဒီတရားဓမ္မတွေကဒီနာဥပဒနာမရှိဘူးတို့ဥပဒနာရှာထွက်ရအောင်မယ်တဲ့ဒီကကျွဲရှိရကနေမရှိရထွက်ဘယ်ထွက်တာတို့ပြရှိရတွေ့မှတွေ့ပါမလားမတွေ့ဘူးပြန်ခဲ့မှာပဲပြီးတော့ပညာရှိနေကြလို့သူကကြီးလိမ့်ဘူးသူကမရှိဘူးရင်းမိဗလားဘယ်သူကမရှိတာလို့ရှာတဲ့လူကမရှိတာဟောဒီကကျွဲတို့အသုံးနှုံးလွဲဖို့ပြောပါလေဒီကသိကျင်းနပ်ဗလားဝိပဿနာရှုစရာကဘယ်မှာရှိတော့ခန္ဓာမှာရှိသာမန်ပဋိတာပေါ့ကိုယ်ရင်မြင်ရမယ်တရားကလည်းဒကာဓမ္မတို့သူများစီမှာရှိသလားကိုယ်တဏ္ဍာမှာရှိသလားဒါဖြင့်ရှုစရာကလည်းကိုယ်တဏ္ဍာရှုညာကလည်းကိုယ်တဏ္ဍာဒီဟာနဲ့ရှုစရာခန္ဓာနဲ့ရှုညာနဲ့တွဲရမှာတွဲရင်ဝိပဿနာဖြစ်ပေဘူးလားဖြစ်ရင်ပရိစ္ဆေသမုပ္ပါဒ်ပြတ်ပေဘူးဒါဖြင့်ခင်ဗျားတို့ဘယ်သူပြောတာလိုက်နာမတုံးလို့မေးတဲ့ခါကြလို့ဆိုပန္တိတိကောပြောတာလိုက်နာပါဗျာ။ဘာပြောတာလိုက်နာမလဲ။မေးမြသွားကြမနော်။ဘာလဲလို့။ပန္တိတိကောကိုယ်တိုင်ပရိစ္ဆေသမုပ္ပါဒ်ကိုကိုယ်ပိုင်ညာနဲ့ကြည့်ပါ။ကိုယ်တဏ္ဍာပေါ်တဲ့ပရိစ္ဆေသမုပ္ပါဒ်ကိုကိုယ်ညာနဲ့ကြည့်ပါ။ကြည့်လိုက်တဲ့အခါကျလို့ချင်းပြိဿသမုပ္ပါဒ်ဆိုတာနာယုတ်ဖယ်ပေါ်တာပဲအဲ့ဒီကနိဗ္ဗာန်ကိုမပါဘူးပါသေးရဲ့ဝိပရိဿသမုပ္ပါဒ်ဆိုတာနာယုတ်ဖယ်ပါတယ်အဲ့ဒီနံကလေးတွေဖြစ်ပုံပြပုံကိုကြည့်ပါရုပ်ကြည့်တဲ့ပုံကိုပြန်ရုပ်ကလေးတွေဖြစ်ပုံပြပုံကိုကြည့်လို့ရှိရင်ဖြင့်ဘာဖြစ်မယ်ဆိုတာသိမှာပဲဗန္ဓိတိကောဖြစ်ပြီဗန္ဓိတိကောသာပံပတ္တိတာဘောသာမန်ကိုယ်တိုင်ပတ္တိတာဘောရှုရမှာကွာဒဂရမတွေပါတယ်လို့အေးကိုယ်ရင်ရှုပါကိုယ်သာနာရှိတာကိုကိုညာနဲ့ရှုပါသဘောကျဘုရားသခင်ကိုရမြတ်ကြီးဗောဓိပင်နဲ့ရွှေပလင်ရဲမှာသောတာပန်ဒီပါတယ်ဆက်ပြီးသဂရကံဒီတယ်အနာဂံယန္တာဘုရားဖြစ်ရောက်ဘူးလားဘယ်သွားရှုလို့ရောက်ဒီကိုရောကြီးဒီကမင်းမလေးတန်တန်းရပါလိမ့်ဘယ်ပါဠိတော့သူအာကိုပါလိမ့်ခင်ဗျားတို့မရဘူးလားအသုံးလွဲနေလို့ခကြီးမပေါက်ကြရိမ့်မိကြပါလွဲနေဆေးရှိရင်လည်းခရမ်းသီးစားမိလို့ခက်တဲ့လေနာသမားတို့မှလေအမနာမဆိုးရဘူးလားခိုင်းဒါဖြင့်စကြပါစို့ဓမ္မတို့နိုင်ရလည်းစိတ်လွယ်လို့
ဒါကြွယ်ဆရာဘုံမှာလာပြီးဒီကလာဝတ်သားလုံးလေးကမရှိလားလူသေးဖြစ်တာနဲ့လူရှင်မှာဆရာဘုံထိတာနဲ့တူရဲ့လားတူပါဘူးလူသေးမှာတော့ရှင်မှန်းကိုသိရလူရှင်မှာတော့ဒါဖြင့်ဖတ်တာပေါ်တာအဲ့ဒီဖတ်တာလေးကိုဇေဝသံဘတ်ကလောကီဆိုတဲ့တိုင်းတဲ့ဒကာဓမ္မတို့ဟောဒီမက်က၅ပါးနဲ့ပေါ့ဗျာဘာသာပေါ်တိုင်းပေါ်တိုင်းဖြစ်ဖြစ်ရှိပါဘာသာပေါ်တိုင်းပေါ်တိုင်းဖြစ်ဖြစ်ပါဘာသာကဖြစ်ဖြစ်ရှုတာကဖြစ်ပါဗျာဒါဖြင့်ဒီမဲ့ဟာဒကာဓမ္မတို့စူတောင်းလို့ရလားရှုလို့ပေါ်လားရှုလို့ပါဗျာဒါဖြင့်မညာဘုံညာဝေါဘိုးဘွားတို့တို့နဲ့အလိုလိုရပါလို့နဲ့တော့တော့ကွာတယ်ပါပါဗျာအလိုလိုရတဲ့တရားဖို့ရှုပွားမှရတဲ့တရားပေါ်ရမလားဘယ်လိုလုံးမှရမှာကောင်းပြီဒါပြန်ဒီလိုရှုပွားလိုက်တဲ့ခါကျတော့ဒကာဓမ္မတွေသိတဲ့အတိုင်းဘာသာကဖြစ်ပြဲအနိစ္စပေါ့ဗျာရှုတာကမဲ့ဆိုတော့ဝေဒနာမသိဘူးဝေဒနာခန္ဓာပေါ်သေးရဲ့ဒါပြန်ခန္ဓာ၅ပါးပေါ်တော့တဏှာနောက်ဘဝအကြောင်းတဏှာပေါ်သေးရဲ့ဥပါဒကံကောရပ်ပြီရပ်သေးဘူးလားခန္ဓာပြကံပြကံပြကံပြတော့ဒီဘဝနောက်ဘဝဇာတိကောဟာဘယ်သူကဖြတ်ပေးပါလဲဒါဖြင့်မဲ့သည်ဟောဒီကိလေသာတွေလည်းဖြတ်ပါတယ်ကိလေသာဝတ်ကိုလည်းပြပါပြပါတယ်ကမ္မဝတ်ကောဝိပါကဝတ်ကောဒါဖြင့်ဝိလဝေကံပြတရားတဏှာပြတရားသဘောပါဝတ်ပြတရားဟုတ်ပလားကိလေသာဝတ်ကောကမ္မဝတ်ကောဝိပါကဝတ်ဆိုတဲ့အကျိုးလေးတွေဟာဘယ်သူကဖြတ်ပေးပါလိမ့်မက်ကဘာပဲလို့ဖြတ်နိုင်တော့ဆိုတော့ပါမံပတိတာဘောသူသဏ္ဍာန်ဖြစ်တဲ့ဖတ်တာကိုသူသူညာကသိသူသဏ္ဍာန်ဖြစ်တဲ့ဖတ်တာကိုဒါဖြင့်တန်ဋိဋ္ဌိကောသိလို့ဓရမတို့ဒီဘက်ကအာကာလီကောဆိုတော့အခါမလဲအကျိုးပေးလိုက်တာကိလေသာဝတ်ဖြတ်တယ်ကမ္မဝဝိပါကဝဒါဖြင့်သံဒိဋ္ဌိကောလုပ်တဲ့ပုဂ္ဂိုလ်ကအကာလီကောအကျိုးပေးပါတယ်သံဒိဋ္ဌိကောမလုပ်တဲ့ပုဂ္ဂိုလ်ကရှင်းမလားဒါဖြင့်ဒကာဓမ္မတို့ဘာသာလာသံဒိဋ္ဌိကောပြအောင်လုပ်ပါဝေဒနာလာရင်ကောသနာလာရင်ကောဖြစ်ပြမြင်အောင်လုပ်ပါဥပါဒံလာရင်ကောသံလာရင်ကောဒါပြန်ဝိပါကဘောကျွတ်မကျွတ်ဒါပြန်ဒကာရမတို့ကျွတ်ချင်လို့ကျွတ်တာလားသံဒိဋ္ဌိကောကြောင့်ကျွတ်တာလားပေါ်ကြမလားကဲယနေ့ဒီရင်တော်ပါဦး